mingla manat khe ma shin ne pi do mo le wat da ne sala bi da nyu cha mu u si thana ma 2022 khu ni october la 16 yan ni manat 9 nai chein thau pyan ne mo le wat da tade mya ko tin mya ba ma shin di ka ni manat 6 nai kwe chein tai thwa ya shi ka ne a nei song u chein mya ga do ne pi yo ne yan go myo do ma 24 degree celsius 85 degree fahrenheit si de mandalay myo ma 26 degree celsius 89 degree fahrenheit do phit ja ba de ဒီကနေ့မနက်6နာရီခွဲအချိန်မူလီဝတာဂျိုလူမှာဖမ်းအောင်ရရှိတဲ့ပုံရမင်္ဂလာပင်လယ်အနောက်လယ်ပိုင်းမှာတိမ်နေငယ်ဖြစ်တော်နေပြီကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်သင့်တွေမှာတည်ထူထွန်းနေပါတယ်မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိမ်သင့်တွေဖြစ်တော်နေပြီကျန်ဒေသတွေမှာတိမ်သင့်တွေမှာတည်ထူထွန်းနေပါတယ်အခုမြင်တွေ့နေရတဲ့တိမ်နိုင်ကြီးကတော့ဖိလစ်ပိုင်ကျွန်းစုများကိုဖျက်ချော်နေတဲ့အာကောင်နဲ့အပူပိုင်းမုန်တိုင်းနှိစက်ကြောင်းပဲဖြစ်ပါတယ်။အဆိုပါအာကောင်နဲ့အပူပိုင်းမုန်တိုင်းနှိစက်ဟာအနောက်နောက်မြောက်ဘက်သို့ရွေ့လျှားလျက်ရှိပါတယ်။မင်္ဂလာပင်လယ်ော်ချင်းနေပါ။မင်္ဂလာပင်လယ်ော်အနောက်လယ်ပိုင်းမှာတိမ်နေငယ်ဖြစ်တွနေပြီ။ကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတိမ်သင့်တွေမှာတိမ်ထူထွန်းနေပါတယ်။မြမပင်လယ်ပြင်မှာလိုင်သင့်တွေရှိပါမယ်။လိုင်မြမမြမကန်ဦးရန်တရှောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာငါးဘီမှာရှစ်ဘီကန်ရှိနိုင်ပါတယ်ဒီကနေ့ညနေတီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းနယ်ဒေသကြီးအထက်ပိုင်းတို့မှာနေရာကွက်ကြားစကိုင်းနယ်ဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကြကြင်ချင်းပြည်နယ်အေရီတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာစိစိနဲ့ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေဟာနှံ့ပြားမိုးထစ်ချုံရွာပါမယ်။နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေစီမိုးလေဝသအခြေအနေခန့်မှန်းကြမှာနေဟာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးအချိန်မှာ34ဒီဂရီဆယ်စီယံ93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေစီမိုးလေဝသအခြေအနေခန့်မှန်းကြမှာလေနေဟာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ34ဒီဂရီဆယ်စီယံ93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်ဒီကနေ့ညနေစီမိုးလေဝသအခြေအနေခန့်မှန်းကြမှာလေ။နေရောင်ကွက်ကြားမိုးထစ်ကြုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ36ဒီဂရီဆယ်စီယံ69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကြကြမှာနေရာစိစိမိုးထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်